ကိုဝင်ဆောင်နေချိန်မှာဖိုက်ကြောတွေကရာကြီးကြီးနဲ့ရေပြားတွေတစ်ခုခုလိုအပ်နေပြီလို့ချက်ပြနေတယ်လို့ခန်းစားခဲ့ရပါတယ်။ Bio Wild ဒါကျွန်မတို့အားထားရပါ။ဖိုက်ကြောပြတ်တာတွေအတွက်အရန်ကိုအသုံးဝင်ခဲ့ပါတယ်။အာဒီတဲ့ညအများကြီးဆိုပြောတာပေါ့ဒီညလည်းဒီ official family ဆိုမလုပ်သေးဘူးအာဒီဒုတိယတစ်ခါပေါ့ပြည်သူတွေအားပေးမှုလည်းပြန်ပြသကုန်လည်းညဆိုတာ family လုပ်နေတယ်ပြောပါတယ်တကယ်လည်းပြောစရာကောင်းတယ်တကယ်လည်းအားပေးတယောက်တယောက်ဆိုတော့အဲ3 4ကောက်တော့ကြည့်ပြီးသားတယ်သူလည်းသူရတော့ကျေးဇူးတော်ရောအမတ်ရောဒီညာထဲမှာကျွန်တော်ရဲ့ရဲကိုရိုက်ခွင်းနေပါတော့ရိုက်ခွင်းဟာရောကျွန်တော်ရဲ့နောက်ွယ်မှာဘယ်လိုကြိုးစားခဲ့ရလဲပေါ့ဟိုအခက်အခဲအများကြီးရှိရဆိုတော့အမတ်ရကြိုးစားခဲ့ရတာသူတို့ကလည်းမေးချင်တာသူတို့သိချင်တာလေးမေးတာကျွန်တော်ဖြေပြရတယ်အဲယိုဒီကြိုးနေတော့ထားတဲ့ဆင်းဆိုရင်သူကပင်မန်နဲ့ပုံပေါအောင်လုပ်ရမှာဆိုတော့ကျွန်တော်ကလည်းနည်းနည်းလေးရှူတင်ပါဆိုနည်းနည်းလက်လက်ဆက်ဆက်နဲ့ပြုံးပြုံးပြုံးနဲ့ပဲနေရဆိုတော့မရဘူးလေဒါရိုက်တာကြိုးပြီးတော့ဒီထပ်ဖို့ပူရဲနေရမှာငင်းကားနိုင်လို့ကြိုးနေတော့ထားမှာဆိုအော်ကောအမောဒါရိုက်တာဆိုကိုယ်ဆရာဆိုတော့သူ့ရဲ့စကားနားထောင်ပြီးတော့တကယ်ကြိုးတော့ပြီးနေလိုက်တယ်။အဲတကယ်ရိုက်တဲ့အခါမှာလည်းလုံးဝအဆင်ပြေတယ်။ဝမ်းစင်ဝမ်းကပ်ပါတော့။အဆင်လည်းပြေတယ်။တကယ်ကျေးဇူးတင်တော်တော်ပြင်ပန်းလိုက်တယ်။ဒါတော့မတရားပဲ။လက်တွေလည်းတော်တော်ပွန်းသွားတယ်။အဲဟိုဘယ်လိုပြောမလဲ။တချို့ဟိုဖြတ်လိုက်တဲ့စင်းတွေပါလေဆိုလည်းဟိုနှကန်းတွေပါခွာလိုက်ရဆိုတွေးလည်းထွက်တယ်။အဲရောမတရားပဲ။ဟိုကျွန်တော်တို့မှမဟုတ်သူတို့လည်းကျွန်တော်တို့ရိုက်တဲ့သူတော်မှဟိုကြိုက်ပြီးတိုးဆောင်တဲ့သူတော်မှ၄-၅ခေါက်ကြည့်တာသူတို့လောက်မှ၄-၅ခေါက်ကြည့်နိုင်ဆိုတော့ဒါတော်တော်လေးစားစရာကောင်းတယ်တကယ်လေးကျေးဇူးတင်တယ်ဒီကားသူတို့အတွက်အရန်သဘောကျတဲ့ကားဖြစ်တဲ့သူကကျွန်တော်တို့ရဲ့ကျိုးသားအကျိုးနဲ့တည်းလို့ကျွန်တော်တို့လည်းထင်ပါတယ်ဟောတကယ်ကျေးဇူးတင်ပါတယ်ဒီရန်ကုန်မှာဆိုတော့ဒီ JCB ကျန်းစင်စီးတီးမှာတရုံမှာပဲပြသခင်ရဲ့အတွက်ဟိုလာမဲ့လာမဲ့ပေါ့နော်တိတ်မကုတ်ခင်ပေါ့ရုံမချခင်ပေါ့လာပေးဖို့ဟိုဖိတ်ခေါ်ပါလေခန်းသားတော်အံ့ဩသွားတယ်ကြားတော့ဒါဘယ်လိုမှမဖြစ်နိုင်ဘူးလေစပြီးတော့ဒုတိယပြန်ပြသမယ်ဆိုပျော်သွားတယ်အာတကယ်အဲ့ဒုတိယစပြတဲ့နေ့မှာပဲယုံပြည့်တယ်ကျွန်တော်လည်းဟိုနည်းနည်းတာဝန်ပိုကြီးသွားတယ်။ဘာလို့ဆိုဒုတိယပြမှာဆိုတော့လူဝင်မှာလည်းစိုးရင်ရတယ်။ဒါပေမဲ့ကျွန်တော်တို့ဒီ surprise လာလို့တဲ့အချိန်မှာလူတွေအရင်များဆိုတော့ဒါပထမဆုံးစပြီးယုံတင်တဲ့ခံစားမှုမျိုးပဲခံစားရတယ်။တကယ်ကိုရင်းနှီးတုံ့ပြန်ပြော့တယ်။တကယ်ကျေးဇူးတင်ပါတယ်။ကိုယ့်ရဲ့သရုပ်ဆောင်မှုကဒါလူတွေ၄-၅နဲ့ရိုက်ထားဆိုတော့အဲ့တုန်းကတော့ကျွန်တော်လုံနိုင်တာအကုန်ပဲ။အာကျွန်တော်အဲ့အချိန်မှာလုံနိုင်တာအကုန်ပဲကြိုးစားခဲ့တယ်။ဒါပေမဲ့ခုနှစ်ချိန်မှာနောက်ထပ်တကားရိုက်မယ်ဆိုရင်လည်းဟိုဒီထက်အများကြီးပိုကြိုးစားသွားမယ်ပေါ့။ကိုကိုလည်းဒီထက်အများကြီးမျောလင့်တယ်လို့ညောလင့်ပါတော့။ဒီဘက်ကလည်းပြည့်တဲ့တေးတယောက်ချင်းစီရအောင်တကယ်ရင်းနေရတယ်နဲ့လိုက်လိုက်လေးလေးတော့ကျေးဇူးတင်ပါတယ်။ကျွန်တော်တို့အားပေးလို့စိတ်မပြတ်စီရအောင်ကျွန်တော်ဒီထက်အများကြီးကြိုးစားသွားမယ်လို့ပြောချင်ပါတယ်။ကျေးဇူးပါ။